ကျွန်တော်တို့ရဲ့စုစည်းနေမှုကိုရည်ညွှန်းခြင်းဖြစ်ပါတယ်။ဒုတိယရွေးချယ်ကတော့ခေတ်အဆက်ဆက်မှာ ဒီပွဲကိုနိုင်ငံရေးကျင်းသားဟောင်းတွေဆုံဆုံညီညီတက်ရောက်ခဲ့ကြပြီးတက်ကြီးနိုင်ငံရေးကျင်းသားဟောင်းတွေဖြစ်တဲ့ဥတင်ဦး၊ဦးဝင်းတင်၊ဦးသူဝေ၊ဦးညွတ်သိန်း၊ဦးတာပန်၊ဦးအောင်မောင်ပန်၊ဦးအောင်မောင်ရွှေတောင်နဲ့တခင်ချန်ထွန်းတို့ကိုကတော့ကံပစ္စည်းတွေနဲ့ကတော့ခဲ့ကြပါတယ်။ ရှိနေသေးတဲ့နိုင်ငံရေးကျင်းသားတွေအားလုံးချင်းချင်းမရှိလွတ်မြောက်ရေးအတွက်အခမ်းအနားကိုတက်ရောက်လာတဲ့နိုင်ငံရေးကျင်းသားဟောင်းတွေကဝိုင်းဝန်းတောင်းဆိုခဲ့ကြပါတယ်ရှင်။